ကိုတို့ရဲ့ကျွန်တော်ဆုံးမယ်နော်ကိုတို့လေးကြီးလိုက်တော်လဲတဖို့မှာလဲချွေးသေးချွေးပေါက်တင်တယ်ပြန်မနဲ့နော်စိုက်ရရတဲ့လုံကလည်းပြန်မနဲ့ညကြတော့လဲတညလုံးသုံးတိုင်းမှာတင်ရတယ်ဆိုတော့တော်တော်အားပြီးတာနော်ညောင်ကြီးကျင်းနော်ဟုတ်ကြပါဦးကျော်ပါလဲအစိုးကျွန်တော်ကိုသင်ပေးရတဲ့ဆရာဆိုတော့စိတ်တိုင်းကြဆိုနော်ဘာမှကဲတဲ့တယ်ပြောတယ်ဘယ်တဲ့ကြီးသင်ပေးရောက်ရင်ရောက်ပြီစေကျွ
Thank you.